ဒါပဲစထိုးပြီဗျာเนาะကျွန်တို့ဒါနန်းတော့ကန်နေဗျာเนาะကျွန်တို့ကဲအမှတ်ကတော့လက်အောပါခင်ဗျာကျွန်တော်တို့စက်ပြောရမယ်လက်အောပါခိုင်းပန်900ယူပေးကိုပကင်းနဲ့မရတော့ဘူးကြီးလေးเนาะဖုံးမခေါ်နဲ့เนาะကျွန်တော်ကျေးဇူးပြုပြီးတော့ချက်ဖင်တော့เนาะကျေးဇူးပြုဖုံးမခေါ်ပါနဲ့ဒီပွဲတွေကျွန်တော်တို့အရေးကြီးတဲ့ပွဲတွေကိုနှွင့်နေလို့ပါနော်ဟောပြီဗျာ1လက်ပါနော်ကျွန်တော်တို့1လက်ပါမင်းကောင်းဟိုင်းဟိုင်းဟိုင်းလိုက်ဟိုင်းလိုက်မြင်းမြင်းလေးကျွန်တော်တို့ line မှာယူတဲ့ညီကိုတွေစိတ်မရှိပါနဲ့နော်မရတော့ပါဘူးခင်ဗျာနော်ကျွန်တော်တို့ဖိုက်တူးသွားပြီဗျာနော်ကျွန်တော်တို့လက်ဝမ်းမှာအမှတ်ကတော့ကျွန်တော်တို့ဟင်မလုံးတော့ချုပ်အာယုံတော့ဟိုဘူတန်နဲ့ဟပ်လုပ်စပ်ခံချရနိုင်ရမယ်မြန်မာဟေ့တယ်ဟုတ်ကဲ့ပါကိုမင်းသားကြီးလိုက်ပြီဗျာနော်ကျွန်တော်တို့လိုင်းရထတာပဲကွာလေရောတာပွဲကောင်းလေးကြည့်ရလို့ကျေးဇူးပါဟုတ်ကဲ့ပါဗျာပြီးခံပြီးကြည့်ပေးပါလို့ကျွန်တော်ဖုံးနားလေတဲ့လူနဲ့နောက်ကျရင်ဒီဖုံးအစ်စ်နဲ့ဖုံးတွေဝင်လာရင် line တန်းမကြအောင်ကျွန်တော်စီစဉ်ပါမယ်လို့ဘောလို့တယ်ကျွန်တော်လည်းဖုံးကအဲ့လောက်မကျွမ်းကျင်တော့ဘူးဒီဖုံးကဖုံးခေါ်လိုက်တာနဲ့ဖုံးအစ်စ်ကကျတော့ကြကြသွားလို့ကျွန်တော်ဖုံးအဟောင်းနဲ့ပဲလွှင့်နေတာပါမင်္ဂလာပါကိုကြီးတဲ့ဟုတ်ကဲ့ပါမင်္ဂလာပါညီလေးကြီးနော်သတိရနေပါလေမြောက်ကြည့်ဖိုက်ထောက်ပြီးကြပါပြီဗျာနော်ကျွန်တော်တို့ကိုကြီးတန်ဖိုင်မဲ့ပို့ပိန်တော့ကျွန်တော်လိုက်လွှင့်နေလို့ကံနေဗျကျေးဇူးပြုရဲ့ဖုံးမခေါ်ကြပါနဲ့ခင်ဗျာเนาะကျွန်တော်ခဏနေစကိုင်းစကိုင်းအောက်ကိုပိတ်ပြစ်လိုက်တော့မယ်လို့ကျွန်တော်တို့ကြရဲကြပါတယ်เนาะကျွန်တော်တို့အိုင်ဖုန်း15လေးနဲ့လွင့်ပါတယ်ကိုပကင်မင်္ဂလာပါဗျာဟုတ်ကဲ့ပါဝယ်နိုင်အောင်ကြိုးစားပါဦးမယ်ခင်ဗျာကဲကျွန်တော်တို့တာနန်းတော့ကန်လိုက်ပြီဗျာเนาะကျွန်တော်တို့ကိုကြီးအတန်ဖိုင်နေပြီပါနော်ဖုံးမခေါ်ဘူးကိုကစနေပြီဟုတ်လို့ပါနော်ကိုတဲ့အလုတ်စင်ပြေရင်ခေါ်အောင်တဲ့အင်ကြီးလေးခေါ်မယ်နော်အလုတ်တွေစင်ပြေတယ်ဆိုရင်ကုလောလောနေတော့ line ချစ်နေတဲ့ကိုကတဲ့ဇင်းကိုကြီးဟုတ်လားညီကြီးကိုလည်းဒီမှာအကောင်းဆုံးဖြစ်အောင်တော့စီစဉ်နေတာညီကြီးကဲအမှန်ကတော့2လက်ပါခင်ဗျာเนาะစင်ထွက်သွားပြီဒါနန်းလုံးပြန်တက်လာသေးတယ်အိုးမင်းသားကြီး73နေပချံကိုတဲ့ဟုတ်ကဲ့ပါဝေးတယ်ဗျာเนาะကျွန်တော်မကြည်ပွဲလားတဲ့လူညို့ကျော်ဟုတ်ပါတယ်ဗျာမကြည်ပွဲပါခင်ဗျာเนาะကျွန်တော်တို့ဟောရတယ်လို့ရတယ်ညာစာပစ်နေပချံစာပစ်လာကိုတဲ့မဟုတ်ဘူးဗျဖိနှုတ်စာပစ်ပါလူနေသလိုပဲကြည်တာဟုတ်တယ်ဗျဒီနေ့ကမိုးကလည်းတအားရွာသွားတယ်လေဒီမှာမိုးတအားကြီးသွားတယ်ဗျအဲ့ဒါကြောင့်ပါကိုချင်းမြတ်မိသွားပြန်ပြီကောင်းကောင်းမိထားတယ်မာတင်လိုက်ပြီကိုမင်းလာကြီးချပါရယ်ခင်ဗျာ
เอ็มตามาก้าวมาเลยพี่ดีป่วยเลยอ่ะเนาะจรเราไม่ได้ไอ้นี่ไม่เอาอ้าเนี่ยโอเคဒီကွေးရမှာအပင်းမို့ကိုကြီးခက်ကိုခက်နေပြီဗျလူလို့မရတော့ဘူးဟပ်ပို့ထားပြန်ပြီဗျကိုမင်းသားကြီးပြန်ကြော်လာပြီကောင်းကောင်းမာတင်ထားတဲ့ကိုမင်းသားကြီးကဲလေကောင်းပါလေဗျာတော့ကျော်တို့မင်းသားကြီးกว่าတယ်ဟုတ်ကဲ့ပါตัวนี้เจอแล้วนี่นะพี่ๆนี่มากระโดดเลยเฉยๆไม่ยีเคจรพี่วันนําเท่าไหร่ครับเท่าไหร่ครับ4ตอนนึงแล้วครับอำมาตย์ก็တော့โฟวันมาครับเนาะจรโฟวันมาอำมาตย์ก็คุมาออกอ่ะลูกป่ะกูสกายเยเนี่ยโฟมขอค้านเนี่ยเนาะแต่ปวยก็ก้าวได้พี่โอเคจรสกายกอกกูเลยเป็ดไล่ไปครับเนาะจรเจตุพุ่ขึ้นพอโฟมขอจ้าบาเนี่ยเนาะจรต้อมมามาเลยโฟวันมาครับเนาะโฟวันมาบดุฤตะမျိုးล้วนเลยสว่าတော့จรซุยเมมาฤอายาปายาส่องจี้อ่ะมั้ยครับจรดอกกูเนเน่ม่นไปมั้ยเนาะเดี๋ยวลองม่นกูမျိုးม่นจ่อยอิสินเปียล่ะครับกูမျိုးม่นจ่อเนาะကိုမင်းသားကြီးတဲကြီးဘလောက်လဲတဲကြီး33ဘေးကြီးနေနေဆိုရင်ကျွန်တော်တို့ဒီပွဲကအနည်းဆုံးဘတ်တသိန်းနီးပါးလောက်ရှိပါတယ်ခင်ဗျာเนาะကျွန်တော်တို့အမှတ်လေးអော်ပေးပါ14ပါခင်ဗျာเนาะ B1 နဲ့ဟိုဘက်ကအမှတ်ကွယ်နေလို့ပါ sorry ပါเนาะပေးလေးကိုလိုင်းရန်ရှယ်လေးနဲ့လည်းကူညီပေးကြပါဦးခင်ဗျာဒီပဲကျေးဇူးတင်ပါတယ်ကျော်ဝေရန်ဟဲ့တဲ့လာအပေးရင်မမီလောက်တော့ဘူးတဲ့ဘယ်ကနေလာမှာလဲဗျာเนาะဟုတ်ကဲ့ဗျာဒါတော့ဗန်လင်มาပါဒီပွဲကထိုးထားပြီးကောင်းကောင်းမိထားတယ်ဗျာမာတင်လိုက်ပြီးကိုမင်းသားကြီးကြာပါတယ်ခင်ဗျာရပြီတဟုတ်ဟုတ်ကိုကြီးဟုတ်ကဲ့ဟုတ်ကဲ့ဘိုးဝမ်းมาပဲခင်ဗျာအမှတ်ကတော့เนาะကျွန်တော်တို့ကိုမင်းသားကြီးစပစ်ပါခင်ဗျာเนาะကျွန်တော်တို့ဟုတ်ကဲ့ပါဝင်ရောက်ကြည့်ရှိရမရသေးပါတဲ့ဘလို့မရသေးဘူးလေကိုကြီးကြည့်ရတာစင်ပြေလားမသိဘူးโอ้โหไดดาซ้องนี่เด้โอเคเปียดีมาเนียดิอ้าเจ็ดโลบาเนเน่ตက်ไปมั้ยเนาะไดนี่เซียนเปียล่ะไม่ดีอยู่อ่ะคู่ไดนี่เซียนเปียล่ะไม่ดีเนาะหุบป่ะเด้เด้เก็บเป็นกว่าลูกนี้อุ้ยกูชิงเปียเซียนล่ะพี่กันเด้กูโคบาอำมาตย์ก็แชร์ไปท่าเด้โอเคกูမျိုးนี้จ่อยไลน์ท่าเด้หุล่ะจนดีมาจนเลยตุ่ยเด้เปียไลน์อ่ะท่านี่เด้จนพ้งกูพ้งเนี่ยเปลี่ยนเชิงบีล้วนไปอ่ะมะล่ะบ่รู้หลบไปอ่ะมะเลยเปียကိုမျိုးမြင့်ကြော်ရေနော်ဝီယံထွန်းအပေးနေပါတယ်ချစ်မင်ဟုတ်ကဲ့ပါအစဉ်ပြေးပါတယ်နောက်တစ်ခါတင်းပွဲလာအကူတယ်ဟုတ်တယ်ဗျနော်ဟိုတနည်းခတ်ထားတဲ့တင်းပွဲပါဒါကတော့အမှတ်ကတော့ဒူဖိုးပါဒီနှုတ်ထပ်ပုတ်ထားပြီဗျမာတင်ထားတယ်ကိုမင်းသားကြီးကံတယ်ဗျနော်ကျွန်တော်ဥယထိုင်းလိုက်ဒီမှာအဲ့လိုလိုင်းမထောက်ဟုတ်တယ်ဗျကျွန်တော်ဖုံကအားမနိုင်တာဖြစ်မယ်ကြည့်ရတယ်ဘယ်နှမဂိန်းလဲဗျတဲ့ကျွန်တော်ခုကဘယ်နှမလဲ73မှတ်ပဲကျွန်တော်73မှတ်ပဲဂိမ်းပါတယ်เนาะအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါကွီးမျိုးကြီးเนาะလိုင်းထနေတယ်ဟုတ်တယ်ကျွန်တော်လည်းမြင်နေဗျခုံပြောင်းပြီးရမလားမသိဘူးကျွန်တော်เนาะဟုတ်ရမလားဖြစ်သေးဘူးလားဟုတ်ကဲ့မလားဖြစ်သေးပါဘူးเนาะအမှတ်ကတော့ကျွန်တော်တို့24ပါခင်ဗျာเนาะအမှတ်ကတော့24ပါ4 4 4 6 6แล้วนะครับครับมาเสือพี่ไปทักทายงูป่วยๆครับเปลี่ยนไล่ท่าได้กองๆโอ้เลยครับเปลี่ยนมิวาเปลี่ยนมิโอ้ได้เสร็จแล้วกองๆมิท่าได้โอ้กองเลยครับ42ပါเนาะYouTube ကကြည့်လို့ရလားတဲ့ဟုတ်ကဲ့ YouTube ကကျွန်တော်မလွှင့်ရသေးဘူးဗျเนาะခုကကျွန်တော်ဒီပိတ်ရပဲလွှင့်ထားပါတယ် YouTube ကကျွန်တော်တို့ဟိုရွှေချင်းလုံးကအမြဲယူလားမသိဘူးเนาะအဲ့ဒါရွှေချင်းလုံးကဆိုရင်တော့ YouTube မှာလည်းကြည့်လို့ရပါတယ်เนาะဘိုက်ကြော်ချင်းကမလွှင့်ဘူးလားအောင်မိုးကိုကျွန်တော် location ပို့ပေးထားတယ်ဗျအောင်မိုးမိုးရွာလို့မလာအောင်လည်းတွေ့တယ်เนาะဒီနေ့ကမိုးကတော်တော်လေးယွာသွားတယ်ဗျအဲ့ဒါကြောင့်လိုင်းထနေတယ်ဘလို့ကြီးဟုတ်တယ်ကျွန်တော်လည်းဘလို့လောက်အောင်ဖုံးရှိချင်းလိုက်တယ်ဖုံးကရှိတယ်ကျွန်တော်စကိုင်းလန်ကောက်ကိုလေးဖုံးခေါ်မှာကြောက်လို့ဗျကျွန်တော်အဲ့အကောင်နဲ့ပြန်ပြီးတော့လွှင့်ပေးကြည့်မယ်နော်ကျွန်တော်ဖုံးခေါ်မှာဆိုလို့နှလုံးလွှင့်ကြည့်လိုက်မယ်ကျွန်တော်
နှလုံးနဲ့ဟိုဘုံသုံးလုံးလွှင့်တဲ့ဟာလေပါမလားဟိုကလေရောတော့ကဲသူဖိုးပါပဲခင်ဗျာကျွန်တော်တို့အမှတ်ကတော့โอเคจนຫນລົງຫຼွင့်ໄປជីມເນາະຈົນຊ້ານជីດາໄປເນາະມິນາជីກາມີກາມີຍາເນາະຈົນເຮົາໂຫມໍວີດີມາສາຍີຍາကျွန်တော်ဖုံးသစ်နဲ့ရောနှလုံးဆန်းလွင့်ကြည့်မယ်ခင်ဗျာနော်ထိုင်းကစော်ကြီးတဲ့ခတ်တာကတဲ့မြန်မာပြည်သက်တွေများမှကြောက်လို့ဖြစ်မယ်ထိုင်းကအစိုးကြီးခတ်တာကအဲဖြစ်နိုင်တယ်ဗျာနော်ကျွန်တော်ရောတာယုံကလူတွေလည်းတချို့ကလာကြည့်ကြညာတယ်နော်ကားမှားမှားနေတယ်ဗျာကော်မိုးမလွင့်ဘူးလားကိုတဲ့ကျွန်တော် location မပို့ထားတယ်သူမလာဖြစ်တာနဲ့တူတယ်မိုးကဒီနေ့တအားရွာသွားတယ်ဗျာစာပြထိုးထားပြီးနေမချမ်းမိတယ်ဗျမာတင်လိုက်ပြီးအာနန်းလောကန်ထားတဲ့ကောင်းကောင်းအိုဟိုနည်းနည်းလေးပဲဗျာနော်ကျွန်တော်တို့စင်ထွက်လာတာတော့ကိုအထစ်ကိုမင်းသားကြီးတွဲထားပြီးဖို့ကောင်းတယ်ဟုတ်ကဲ့ပါတကယ်တော့အဲ့ဒါတွေကနော်ဖြစ်လာရင်တော့လေဖြစ်သွားနိုင်ပါတယ်ခင်ဗျာအော်ပါခင်ဗျာကျွန်တော်ဖိုးတူးပါပဲဗျအမှတ်ကတော့ပွဲကြည့်ပြီးပြိတ္တကအကိုရေးတဲ့ဗန်လင်မာဟုတ်လားတဲ့အကိုညီမတို့လည်းဟုတ်တယ်ဗျဗန်လင်ကြာကန်ပါနော်ကြာကန်ကွင်းပါပါပီဝန်းရဲ့ကြာကန်ကွင်းပါပါရွှေချင်းလုံးကဘောစီပါလဲမယ်အကိုရေးပွဲလေးထက်ဆင့်လွင့်နေဆိုတဲ့အကြောင်းလမ်းပြောတာပါဟုတ်ရပါတယ်ခင်ဗျာလွင့်ပါခင်ဗျာဘောစီတို့နော်လွင့်လို့ရပါတယ်ခင်ဗျာလွင့်လိုက်ပါဘူးဖိုးပါပဲဗျအမှတ်ကတော့နော်လိုင်းထားတဲ့ဟာကိုလေးမထအောင်လှုပ်လို့ရတယ်ဆိုလဲကျွန်တော်တို့ရွှေချင်းလုံးကနေကူညီပြီးတစ်ချက်လှုပ်ပေးကြည့်ပါလားအဲ့ဒီဟာအခြားကြည့်တဲ့လူတွေစင်ပြောင်လို့ပါရွှေချင်းလုံးကိုသွားကြည့်လို့ရပါတယ်နော်တကယ်လို့ဒီဟာလေးကကျွန်တော်စီကအစင်မပြေဘူးဆိုရင်မိတ်ဖတ်ချွန်ကမီကဲ3 4ပါဗျအမှတ်ကတော့နော်ကျွန်တော်တို့ကင်းကွာတန်းတန်းတော့3 4ပါဟာဟာဒီတော့ fly ပါတော့4ဟာဒီမိုက်တိုင်းတော့မကြည့်ဘူးတော့ခေါင်းမခါတာနော်ဟာတော့4ဟာတော့4ဟာเรียบร้อยมาเลยครับเนี่ยเนาะเจอแล้วใช่ครับแก้มือใช่ครับแก้มือนะมีแก้มือครับที่สนามตลาดน้ําคุ้มบริเวณแก้มือที่ဖုံးသစ်ကတော့လိုင်းမထောက်ဘူးပြန်တော့ကျွန်တော်အဲ့လိုစမ်းလွင့်ပေးပါမယ်ကျေသူပြုရဲ့ကျွန်တော်စကိုင်းစကိုင်းကောက်ကိုလေးဖုံးလေးမခေါ်ကြပါနဲ့နော်ကျေသူပြုပြီးတော့ကိုမျိုးကိုမျိုးညာမဆုပ်ကိုမျိုးတစ်ချက်လောက်တက်ပွဲပြီးတော့စကိုင်းစကိုင်းကောက်ကိုကျေသူပြုဖုံးမခေါ်ကြပါနဲ့လို့ပင်ဟန်းနဲ့ချက်ပြီးတော့ကိုမျိုးဖုံးနဲ့နော်ဟုတ်လားဟုတ်ကဲ့ကျွန်တော်ဖုံးသစ်နဲ့တစ်ချက်ပြောင်းလွင့်ပေးကြည့်မယ်နော်အလိုဆော်မာဒီကသူခုံးကြောက်ကြနေတာကိုင်းနေတာကိုင်းကောင်းနဲ့ကောင်းဖုံးတစ်ချက်ပြောင်းကြည့်လိုက်အဲ့ဒါကိုပြန်ပြီးရောညီရဒါတစ်ချက်ကင်လိုက်ဘောမိုင်းဝမ်ကင်းငင်္ဂလာပါခင်ဗျာဒီကဖုံးတင်နေတော့ပြောင်းလိုက်ပြီရောစင်ကြီးလားမသိဘူးနော်ကြာကြမ်းလားမလဲဆိုတော့ဆေးုံပေးလမ်းလားကြာကံကကျွန်တော်တို့ဆေးုံသေးရနော်ကံပေါင်မောနေပါရဲ့ပါလို့ကျွန်တော်ကမီးဦးမာရေဗျနော်ကျွန်တော်တို့အဲဟိုကောင်မျိုးကြီးကြော်ရီအဲ့မှာကျွန်တော်ဖုံးတင်းနဲ့တစ်ချက်နှွှင့်လိုက်တယ်နော်အဲ့ဒါအစင်ပြင်းအဲ့ဒါကြီးလိုက်ပါကျွန်တော်ဒီကောင်ကိုချလိုက်မယ်လေအကိုကြီးဒါမှမဟုတ်ကျွန်တော်နှလုံးလွင့်ပေးထားလိုက်မယ်နော်ကြီးတို့အစင်ပြေတွေဘက်မှာဝင်ကြီးလိုက်ပါခင်ဗျာ
ကျွန်တော်ဒီဖုံးဝင်လာလို့ရှိရင်အဲ့ဒီဖုံးအစ်စ်ကကြတော့လေကြကြသွားလို့ပါခင်ဗျာသွားလို့ကြီးကိုချင်းနေဗျကိုမင်းတိုင်းချနာပေးပြီမာနာပြီကနေကောင်းပါလေဗျာနော်ကျွန်တော်ဒီလေအမှတ်ပလောက်ရှိပါရောအမှတ်ကတော့ကျွန်တော်ဖိုက်3ပါဖိုက်3ပါခင်ဗျာနော်ကျွန်တော်တို့အမှတ်ဖိုက်3ပါကဲနောက်တလုံးနဲ့ကျွန်တော်လွှင့်ထားတယ်ဗျဒီလုံးနဲ့တော့တော်တော်ကိုကြည်ပါတယ်เนาะလှိုင်းလည်းမထောက်ဘူးဆိုတော့ကျွန်တော်ဒီအောင်ချပစ်ကြည့်လိုက်မယ်အစဉ်ပြေမလားမသိဘူးเนาะကိုမျိုးမင်းကျော်ရေဘယ်လိုလုပ်ပေးရမလဲတစ်ချက်လောက်ကျွန်တော်ဝင်ပြီးတော့မှန့်ပေးပါလားတဲ့အစဉ်ပြေပါတယ်ဟုတ်ကဲ့ပါဝေးပါတယ်ခင်ဗျာเนาะ3 5ပါအမှတ်ကတော့ရတယ်ဒီလောက်ပဲတဲ့အဲ့ပြန်ကြည်သွားမယ်ဟောကြည်လိုက်ထားလိုက်ဖြစ်နေတာအမှတ်ကကျွန်တော်တို့3 5ပါခင်ဗျာเนาะကိုဇော်ထက်နိုင်ရေเนาะအမှတ်ကတော့3 5ပါโอเคအမှတ်ကတော့ကျွန်တော်တို့3 5ပါဒီလိုက်ချပေးချဘလို့ဘလို့လဲမသိဘူးဒီလိုက်ချပေးလို့ပေးပါလို့ညာဒီလိုက်ချပေးဘောင်ဘောင်ကနေလာခဲ့ပါလို့โอเคကျွန်တော်ကမီးဟောมาเลยဗျเนาะကျွန်တော်တို့เออว่าကိုမျိုးမြင့်ကျော်ကြီးအဲ့မှာကျွန်တော်ဖုံးတင်းနဲ့တစ်ချက်နှွင့်လိုက်တယ်เนาะအဲ့ဒါအစီအပြင်အဲ့ဒါကြည်လိုက်ပါကျွန်တော်ဒီကောင်ကိုချလိုက်မယ်လေအကိုကြီးဒါမှမဟုတ်ကျွန်တော်နှလုံးနှွင့်ပေးထားလိုက်မယ်เนาะကြီးတို့အစီအပြင်ဒီဘက်မှာဝင်ကြည်လိုက်ပါခင်ဗျာကျွန်တော်ဖုံးအစ်စ်ကကြတော့လေကြကြသွားလို့ပါခင်ဗျာသွားလို့ကြီးကိုချင်းနေဗျကိုမင်းတိုင်းချနာပေးပြီမာလာပြီကနေဒီလေအမှတ်ပလောက်ရှိပါရောအမှတ်ကတော့ကျွန်တော်ဖိုက်3ပါဖိုက်3ပါခင်ဗျာเนาะကျွန်တော်တို့အမှတ်ဖိုက်3ပါကဲနောက်တစ်လုံးနဲ့ကျွန်တော်လွှင့်ထားတယ်ဗျဒီလုံးနဲ့တော့တော်တော်ကြီးပါတယ်เนาะလှိုင်းလည်းမထောက်ဘူးဆိုတော့ကျွန်တော်ဒီအောင်ချပစ်ကြည့်လိုက်မယ်အစဉ်ပြေမလားမသိဘူးเนาะကိုမျိုးမြင့်ကျော်ကြီးဘယ်လိုလုပ်ပေးရမလဲတစ်ချက်လောက်ကျွန်တော်ဝင်ပြီးတော့မှန့်ပေးပါလားတဲ့အစဉ်ပြေပါတယ်ဟုတ်ကဲ့ပါဝေးပါတယ်ခင်ဗျာเนาะ3 5ပါအမှတ်ကတော့ရတယ်ဒီလောက်ပဲတဲ့အဲ့ပြန်ကြည်သွားမယ်ဟောကြည်လိုက်ထားလိုက်ဖြစ်နေတာအမတ်ကကျွန်တော်တို့3 5ပါခင်ဗျာနော်ကိုဇော်ထက်နိုင်ရေနော်အမတ်ကတော့3 5ပါโอเคအမတ်ကတော့ကျွန်တော်တို့3 5ပါဒီလိုက်ချပေးချဘလို့လဲမသိဘူးဒီလိုက်ချပေးလို့ပေးပါလို့ဒီလိုက်ချပေးပါလို့ပြရတယ်ကိုမျိုးမင်းကျော်အဲ့ဆိုကျွန်တော်ဒီလိုက်ချလိုက်မယ်နော်ဟိုဘက်လိုက်ကိုကြည်လိုက်နော်ချလိုက်တော့မယ်ကျွန်တော်ကဲကျေးဇူးပြုရဲ့ကျွန်တော်ဒီနောက်ထပ်ဒီ like ကလေးဝင်လာခဲ့လိုက်ပါခင်ဗျာเนาะကျွန်တော်ဖုံးအစ်စ်နဲ့လွှင့်ထားပါတယ်ကျေးဇူးပြုရဲ့တော့ဖုံးမခေါ်ကြပါနဲ့ခင်ဗျတကယ်ကိုတောင်းပါပါတယ်เนาะတန်တယ်ကြီးလို့ကောင်းနေဟုတ်ကဲ့ဒါဖုံးအစ်စ်နဲ့ကျွန်တော်လွှင့်လိုက်တာပါကျွန်တော်ကျေးဇူးပြုပြီးတော့ဖုံးမခေါ်ကြပါနဲ့เนาะဒီဖုံးကကြဖုံးခေါ်လိုက်တာနဲ့တန်တန်ကြသွားလို့ပါခင်ဗျ like and share လေးနဲ့ကူညီပေးကြပါเนาะครับเสิร์ฟครับตัดปานน่ะครับคิดชิงจ้ะเนาะพวกเราไลน์ก้องเลยจี้นี่เลยโอเคป่ะก้องเลยดีใต้ดีอ่ะโอเคตีจินโนป่ะกูก้องอีก73มัดโอเคป่ะ73มัดเกมมาเนาะจ้ะกูก็รอไฟท์3ป่ะเนี่ยมาไฟท์ป่ะตานันโลฉะทาไปมีเนบัชมาตินทาเลยป่ะตานันโลกินไอ้มีตัวเด้เนบัชเปลี่ยนมาพี่ဟောင်းပေါ်ဗျာเนาะကျွန်တော်စစ်3ပါစစ်3ပါခင်ဗျာကျွန်တော်စစ်3ပါဗျာစစ်3ဖြစ်သွားပါပြီเนาะကျွန်တော်မြန်မာတွေကစစ်ပါခင်ဗျာစာဟုတ်ပါတယ်ဒါလည်းဒီဘက်ကပုံမှန်ငယ်လာတော့လေအပြောက်ပါဗျာစစ်3ပါခင်ဗျာကျွန်တော်တို့ပဲကြီးပေါက်ကြလဲပြရတယ်ဟုတ်ကဲ့ကြီးတွေကတော့ကျွန်တော်တို့
စီရနာကိုလည်းနားမလည်ကြဘူးလိုက်ကိုပေးတစ်ခုတည်းကနေလွှင့်မိတာတို့ဖြစ်တတ်တယ်တဲ့ပေးကြတယ်လို့ချခိုင်းလိုက်တာဟုတ်ကဲ့ပါကျေးဇူးပါကိုကြီးเนาะကျွန်တော်တို့ကစလွှင့်ကားဆိုတော့အဲ့လောက်ကြီးကျွန်တော်ကနားမလည်လို့ပါခင်ဗျာကမီအောင်ကောင်းပြီပါပြီဗျမာတင်ထားပြီမိသားကြီးမာတက်ပြီဗျဆယ်ဗန်3ပါမြန်မာပြိဿတွေနော်ကျွန်တော်ဟုံဟုံထားနေပါဗျအဖြစ်ဖြစ်နဲ့ပြိဿတွေလည်းအများများပြားလာပြီဗျနော်ကျွန်တော်တို့ဒါယုံပြိဿတွေလည်းရောက်လာပြီခင်ဗျကဲအမှတ်ကတော့ဆယ်ဗန်3ဖြစ်နေတယ်ဒီလိုနော်ဟိုးလေးလေးဆယ်ဗန်အပေးဒီတိုင်းလေးကြည့်ရတာစင်ပြေလားဗျနော်ကျွန်တော်တို့ချင်းလေးရေတဲ့ကိုပိုင်စားပစ်ကျင့်ဖို့လို့လှုပ်ထားအောင်တဲ့လက်သမားခေါ်မှပဲဖြစ်မယ်တဲ့ရှယ်ပေါ်လာတဲ့စိတ်တုံးပေါ်ပါတယ်နော်ရှယ်တော့မတွေးသေးဘူးဗျာနော်ကျွန်တော်တို့ဝမ်းနဲ့အပေးနေပါတယ်ဟုတ်ကဲ့ပါကျွန်တော်နော်ကွီမျိုးပါကျွန်တော်ကွီမျိုးပါလက်မဲ့တော့ဖွဲ့ပါလို့လက်မဲ့ကျွန်တော်ရှယ်ကနေဖယ်ပေးပါကျေးဇူးပြုပြီးတော့နော်โอเคတော့ဆောင်းလေဝေးဘေးနေနေလေးဖယ်ပေးပါကျေးဇူးပြုပြီးတော့နော်မင်းသားကြီးဘေးကြီးကျိုးရသေးလားမရဘူးဗျအမှတ်ကဒါပြတ်သွားပြီကျွန်တော်တို့နော်73ပါအမှတ်ကချဲ့ပေးထားတဲ့ညီရဲ့အရာတော်သားလေးရေတယ်ဟုတ်ကဲ့ပါအရာတော်သားလေးပါခင်ဗျာ73ပါချဲ့ဒီတိုင်းကိုသူလည်းကျေးဇူးတင်ပါတယ်ခင်ဗျာမင်းသားကြီးကထိုင်းမှာကျန်းနေတယ်ဟုတ်တယ်ဗျ73ပါနော်အမှတ်ကတော့ပပိုးရန်အတန်တိုးတယ်တဲ့ဟုတ်ကဲ့ပါနော်ကျွန်တော်တို့ကဲကြည့်ရတာအဆင်ပြေလားဗျဒီတိုင်းနေနော်ဝေကြီးတဲ့အဆင်ပြေပါတယ်အခုတည်းဟုတ်ကဲ့ပါဗျဟုတ်တယ်ဟုတ်ဟမ်လောက်တယ်မလှုပ်တော့ဘုံတင်းနဲ့လွတ်လိုက်တာဟိုဘုံတင်းနဲ့ပဲလွတ်လိုက်တာဟိုနောက်မှတိတိကိုပြန်ကြည့်ခိုင်းတယ်ပြန်လာမလို့ရားလို့လက်ပါကျေးဇူးရေညီမလေးမင်္ဂလာပါလို့ live share လို့ပြန်ပေးပါဦးစသုံးမှတ်ခုနမှာလေကဲဖလာမီလေးပိတ်ပေးပါတဲ့ဟိုဘက်ကမီလေးပိတ်ပေးပါဘုံပိတ်ပေးပါ7 3ပါအမှတ်ကတော့เนาะကျွန်တော်တို့ကတော့ကိုမင်းသားကြီးစပစ်ပါအစင်ပြေပါတယ်တဲ့ဖက်ဝေဟောကျေးဇူးပါเนาะကိုစည်ရေမင်္ဂလာပါမျိုးမင်းညွှန် share ပေါ်ပါတယ်မင်းသားကြီးထိုးထားတဲ့တာနဲ့တော့ပါလာပြီဗျကောင်းကောင်းပါတယ်လေဗျာကောင်းလာပြီကောင်းပါလေဗျာအေး3ပါအေး3ပါဟောဘောဘောဘောကဲကျွန်တော်တို့ရှင်းမှတ်3မှတ်ပါအမှတ်ကတော့เนาะကျွန်တော်တို့နော်စိတ်ကြည့်ရဲ့ရွှေချင်းလုံးကမပြဘူးလားဟုတ်ကဲ့ရွှေချင်းလုံးကပြပါတယ်เนาะရွှေချင်းလုံးကသွားကြည့်လို့ရပါတယ်ခင်ဗျာပြထားပါတယ်เนาะပါလေအမေဘုံမိသေးဘူးပါနေအောင်လေသိလေမန့်နေကြတော့ကိုမန့်နေမန့်နေမှာပြောရည်ဟုတ်ရင်ကျွန်တော်ရာနေပါကောင်းပါလားပြီးတော့ကြိုက်တယ်ဟုတ်ပါတယ်လို့ကြီးပလောက်ပေါ့ကြီးကတဲကြီးက33เนาะ33ပါဒါပေမဲ့ကျွန်တော်ဘေးကြီးတွေကတအားများသွားပါတယ်ခင်ဗျာဒီပွဲကမတက်ဘူးဆိုအနည်းဆုံးဘတ်တစ်သိန်းနီးပါးလောက်ပါတော့ရှိပါတယ်ခင်ဗျာကဲရှင်းမှတ်3မှတ်ပါအမှတ်ကတော့လိုင်းလောက်ထိုးထားပြီဟေးဟေးအဲပါလာပြန်ပြီကောင်းကောင်းမာနေတာလေကိုမင်းသားကြီးခေါင်းထဲတိုက်တယ်ဟိုးပိုက်တိုးသွားတယ်ဗျာနော်ကျွန်တော်တို့သူအဲ့ပါကိုရှမ်းကွာအဲ့လုံရှားမယ့်ဟာယူဘလို့စွတ်တိုးပြီးထိုင်မားရီလေဝါလာပါတမန်ရဖို့လွှဲတာမဟုတ်ဘူးအဲပြောဝဲအောင်ထင်နေတာမဟုတ်ဘူးဗျာနော်โอเคไลน์เลยจ่าวะโลตีบันไปจ่าวะเปียเนาะตรอฮาเป้นี่บาเลยโอเคเจซุติมาเลยเปียโอเค38บาเปียเนาะจรเราอมัดก็รอเจ๊ะบาวะเปียไม่ได้บาไทม์บักก็ซาเปมินดาจีต้วยโกเด้โอเคบาแม่นนี่จ่อต้วยแล้วขึ้นลุบไปบาเนาะกูมินดาจีไทม์มานามีจี้นี่ดาหอบบาเลยเปียเนาะကျွန်တော်ရဲ့ idol ရတော့ဒီပွဲရောတာထပ်နိုင်မယ်ဆိုရင်ကတော့ကျွန်တော်တို့ရွှေမြန်မာတွေတွေ့ကြတော့เนาะဗမာရှင်းပါဗျာဈာန်တုံးပွဲကကျွန်တော်တို့လာနေတဲ့ပရိသတ်တွေကအများကြီးဗျာเนาะသူတို့ပွဲစတာဒါအဆုံးဆုံးသွားပါတယ်ခင်ဗျာเนาะခိုင်းတွေကြောက်နေပြီတဲ့ဟုတ်ပါလေကသူကထိုင်းမှာမလို့ရွှေချင်းလုံးကလွှင့်နေပါတယ်တဲ့เนาะရွှေချင်းလုံးမှာသွားကြည့်လို့ရတယ်เนาะထိုးထားပြီးဝဲဗျာเนาะပြီးနှုတ်ရစားပြီးမွေးသွားပြီဗျာခိုင်းနေပိုက်ဆံပေါ်နေတဲ့လူလိုက်ပါလားဗျာကလေးလိုလိုပဲလို့တော့တူတယ်တဲ့ကျွန်တော်ဒီတက်အော်ရင်တော့နော်နှလုံးတွေကွဲရပါလိမ့်မယ်ဟုတ်ကောင်းရဲ့ဒါလေးမင်္ဂလာပါစောစောမင်္ဂလာပါမင်းသားကြီးစားပစ်ပါဗျာကဲမင်းသားကြီးစားပစ်ပါဗျာကျွန်တော်သေချာပြပေးမယ်ပုတ်ပြီးအိုးကျွန်တော်ပြောတယ်မနက်ကနေကအလုံး50
sih lah. Banyak kui mau kucing ni cina, susulah. Jadi orang ayuh lah, no. Tiap hari ayuh meh, ayuh meh dek. Ada dulu dek, dulu mana dek, dulu cina dulu mana dek, kui kui mana dek. Abu ayat je, tahun tahun ni jadi beje ni tu tengah jauh apa begini. Jom biji ni dah mian ni, biar mian biar ni buat langsir agak ni, mian biar ni time agak sore dulu leh sih deh, joru dah komen agak sore dulu leh sih. Oh, kalau mana dia, lewa mah piang wen ni komen agi ni, no kelokan ceri aro, ini nama lantuan ni barai kamyah. Okay wah, jenaru, mian mui ni tu India coba barai kamyah, no bet tu India coba, jenaru India coba. Kuma jenol, berita dia biar, amya aja lani rumah ciri dia. Kuai sara dah, no jenol, solo tu ada biar, no. Ada tiga ada dile, tu mana ibu ada tiga, main main apa ya, ada jenol balik cium apa. Kau nabi. Ibas jadi apa? Ibas mana ni? Tano, mana ni? Ya, no. Mana? Kau sejauh ya ni, hupa ni biar, no. Baru tadi jauh tu, no. Tadi kau tu jauh, lau ya baru. Lagi zine lah, no jenol. Bagai ada tausyib apa biar. Tajian, okay, tungtung suruh jenol tajian lor dah, tapi tungsel lau bersih barai, kah jenol ni apa kan, kah ngatau ngarau tera barai, tu apa kah ngatau ngarau barai, tu bagi konga barai mesti lah, tu bagi jenol kongwe show barai, no apa-apa tetap kau show barai, umen aji be naik sih barai, okay barai, no, hurabi, kong kong bi hurabi, hari nabi, umen aji. ใช่ป่ะใช่ป่ะเนาะเมียมาเราอาเป้เลยตัวอาป้าเว็บใช่ป่ะเลยอาป้าเว็บใช่ป่ะเลยเนาะแกเมียมาปุ๋ยใจอาเป้มูเนาะจุนรู้ยืดแทนมูอะไรเนาะอิมเรามาเจ้าเสียกองเลยเปล่าเนาะจุนรู้เมียมาเดี๋ยวจะเมียมาเปล่าเมียนายจะดูจุนรู้เมียลายอะดูมาเปล่าเลยเปล่าโอ้เมียมาเนี่ยอาเป้มูอะไรแบบบ้ามีจีนต้องหินในเนี่ยเปล่าเนาะ เอาไปเลยแต่จีบไปมาไม่เปียสีเลยบุญยาเดี๋ยวเช้าเดี๋ยวนับไปบีดานั่นแหละนั่นแหละกันเนี่ยโอ้โหแกงกอลูจะน้องโกงมาโอ้ดีเลยยาเนาะจังมาไล่เลยจังกอลูกันเนาะจังกอลูกันดูไปเนาะโกลีโกยานี่ลีดติ๊กเก้มิงลาบ้างยามีกุยมาขัดด่าลายนี่ฟิวมาฟิวมาบ้านนี้ยามีกุยมาบ้างครับเนี่ยพี่นายจะไปแบบเนี้ย พี่หนุ่มสาวไปโทรทับพี่หนุ่มสาวไปกูมาไปไหนพานาเนี่ยกูไม่ได้ยินโอ้ยไปโจ้บ้านเลยพี่น้องจุดนั้นรู้โอ้ยบ้าตามมาเลยเนี่ยตามมาเลยเนี่ยกูเย่ตามมาเลยเนี่ยปูมาแกงยาเนี่ยตาเป้าชาเดียมรู้เย่รู้เอ้ยบ้าวิ่งตีเลยพี่บ้าพี่หนุ่มวิ่งตีเลยน้องจุดนั้นกูไม่ได้ยินเอาเงินเลยมาแกงมาวิ่งเอาเสื้อมือมาด้วยบ้าพี่ เก็บเงินไปแต่เดี๋ยวต้องฟ้องห้องท่านน้องเจ้าหน้าจ่ายไปเนาะจรวดรู้ปุ๊บีปุ๊บีน้าจีนี่แหละโอ้ยกำลังเดี๋ยวไปกันเลยไอ้โคบ้าไอ้โคบ้าน้องจรวดรู้อีเมื่อมาก่อนเอาจี้อะไรเนาะแล้วพวกเราไม่ไปมาเลยมูนี่ละล่ะเขาก็จะเราไม่ไปไล่ไปเนาะแล้วพวกเรามูนี่ละล่ะเก็บจรวดรู้ยังไอ้ดอยโคเมน้าจีอะไรเนาะ เดี๋ยวมาเปลี่ยนตัวไปแล้วยี่สิบกว่าปีที่ยาวมาพี่เนี่ยเนาะไทยเนี่ยงูแต่เราได้ไปเราเยาว์ชีลาพี่บ้านเนี่ยเนาะจรวดรู้ไทยเนี่ยงูมาเกิดแต่ยาซาโรชินเตอันนี้ทำอยู่เนี่ยเนาะข้างนี้เราดูยาบ้านเองโอ้ตานั่นเราเก่ามาเลยขมิ้นเรามาแม่กันมาเลยทานด้วยมันมีแบบเราเก็บแบบเนาะปงมาแม่กันมาโซน่าจรวดรู้อเมริกาเนี่ยเนาะไม่ใช่เลยมาเลเซียเนี่ยอาบินีบ้านเองโอเคป่ะเจ้าดูมีไอเดียมาเอง เจ้าหน้าเราเรามาเลเซียอุกฤษก็จะอย่างนี้ลาวเวบุสีเดลี่เลยใช่ไหมเนี่ยเจ้าหน้าเราเนี่ยมาเลเซียอุกฤษก็จะอย่างนี้ลาวเวบุสีเดลี่เลยใช่ไหมเนี่ยเจ้าหน้าเราเนี่ยมาเลเซียอุกฤษก็จะอย่างนี้ลาวเวบุสีเดลี่เลยใช่ไหมเนี่ยเจ้าหน้าเราเนี่ยมาเลเซียอุกฤษก็จะอย่างนี้ลาวเวบุสีเดลี่เลยใช่ไหมเนี่ยเจ้าหน้าเราเนี่ยมาเลเซียอุกฤษก็จะอย่างนี้ลาวเวบุสีเดลี่เลยใช่ไหมเนี่ยเจ้าหน้าเราเนี่ยมาเลเซ
ကဲကျွန်တော်တို့ကိုမင်းသားကြီးတော့တလုံးကန်ပြီးတော့တနန်းလုံးကိုသွားပြောလိုက်တယ်ဗျမင်းကတော့ငယ်သေးတယ်တဲ့ငယ်သေးတယ်ဆိုတော့ဒေါ်အေးချွေရဲ့ကလေးလောက်ပဲရှိပါလိမ့်မယ်ဗျထိုးထားပြီးတနန်းလုံးပဲဖြီးသွားပြီးရင်ဘက်ကို9ဖိုးပါ9ဖိုးပါ9ဖိုးပါကိုမင်းသားကြီးတော့နော်ကျွန်တော်တို့စိတ်သက်စစ်စင်ရေးတွေနဲ့မှာတိုက်စစ်တွေဖွင့်ပြီးထွက်လာတာတွေ့ရပါတယ်ခင်ဗျာနော်ကိုမင်းသားကြီးအားပေးနေကိုကြီးရဲ့ကိုမင်းသားကြီးတော့နော်ကျွန်တော်စာပစ်စစ်စင်ရေးစိတ်သက်စစ်စင်ရေးနဲ့ကျွန်တော်တို့
ဒါပွဲကိုစတင်ပြီးတော့အောင်မြင်မှုနဲ့ထွက်လာခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံပါတဲ့ဟုတ်ကဲ့ပါဗျာတော့ကျေးဇူးများကြီးပါတယ်နီးပြကြီးပါခင်ဗျာကုန်းပါကြီးကဲသူကျွန်တော်တို့ဒါဒိုင်လုံနေတာတော့ဖိဦးရမယ်ဖြစ်ပါတယ်ဒီကွင်းရဲ့နော်ဆရာတော်ညာနေပြီနော်ဒီညာကွင်းရဲ့မင်္ဂလာပါဖြစ်ပါတယ်နော်ကျွန်တော်တို့ဟုတ်ကွင်းရဲ့မင်္ဂလာပါတဲ့ကဲဒီနေ့ပွဲကကျွန်တော်တို့အမှတ်အနေနဲ့တဲ့ကိုမင်းသားကြီးကဒါ surprise မလုပ်တော့ဘူးလေဗျာနော်ဒီပွဲပြီးတာနဲ့သူနောက်ထပ်ပရိသတ်ကိုအမေးပြေလေးနဲ့ surprise လုပ်မှာပါနော်ကျွန်တော်တို့တော့ပါလို့အားကြရားတည်တော့ပါဘယ်လိုကြည့်အားကြကိုကဲအမကတော့နိုင်ဖို့ပါခင်ဗျာ။စာပြထိုးထားပြီ။တာနန်းလောခေါင်းနဲ့ချထားတဲ့နေပန်းချံမှတာပြီ။အိုဟို။တာနန်းလောချိတ်ယုံမဲ့ချိတ်သွားတာဗျာနော်ကျွန်တော်တို့။ကိုမင်းနိုင်သွားပြီတဲ့ကိုမင်းကဘယ်ဘက်ကယူထားလဲလို့နော်။မြန်မာနိုင်ရမယ်တဲ့ဟုတ်ကဲ့နာမည်ခေါ်ပေးပါတဲ့ဟုတ်ကဲ့ပါဗျာ။ကိုမင်းသားကြီးတဲ့ကိုမင်းသားကြီးပဲနိုင်ပါ။အားပေးနေပါတယ်ဟုတ်ကဲ့ပါ။ကပ္ပလူရဲ့နော်မြန်မာနိုင်ရမယ်ကိုရရရမယ်တဲ့ဆလဲရမယ်နော်။ဒီမှာတမန်ကိုရဆွဲရနော်ဖိုက်တာပဲထက်ထိုးတယ်ဟုတ်ကဲ့ပြောပေးပါမယ်ခင်ဗျာဒီမှာကတော့ဖိုးနိုင်ပါမိုးထားပြီဗျကောင်းကောင်းမာတင်ထားပြီကိုမင်းသားကြီးကောင်းတယ်ဗျာလုံးမတန်လာပါပါခင်ဗျာကဲကျွန်တော်ကိုမင်းသားကျွန်တော်မြေလေးပေါ်မှာပြန်ဝဲမြေသားကဘာမှာကေတရာသာဆိုတော့ပျက်သနေပါပြီခင်ဗျာနော်ကျွန်တော်တို့မာဒီဘက်ဆက်လောက်ဆက်သားဟုတ်ကဲ့ပါချစ်တော်နော်ကျွန်တော်တို့ဘာကင်ပါခင်ဗျာကိုမင်းသားကြီးနိုင်ပါတယ်ဗျာဟုတ်ပါတယ်ဗျာနော်ကျွန်တော်ကိုမင်းသားကြီးထိုးပြီးအိုဟိုးပိုက်ကောင်းကိုထိမှန်သွားတယ်ဗျာနော်ကျွန်တော်တို့မြန်မာတွေအထိုင်းကိုအဲ့လိုနိုင်တာတွေ့တာပျော်မိတယ်ဟုတ်ကဲ့ကျွန်တော်တို့လည်းတကယ်ကိုပျော်ပါတယ်ကျွန်တော်တို့မြန်မာတွေဆိုတာတို့အရန်နှိမ်နေပြနော်ကျွန်တော်တို့ဒါကျွန်တော်တို့ခုချိန်မှာဆိုရင်တော့ကျွန်တော်တို့မြန်မာတွေအတွက်ကိုမင်းသားရောဂုံယူရာတွေလုပ်ပေးနေပြီဗျကိုနိုင်မှာအမှတ်ကတော့ဒီနှုတ်စာပြီးထိုးထားပြီမာတင်နိုင်ကိုမင်းသားကြီးကောင်းတယ်ဗျာနော်ကန်ချက်ကတော့လမ်းထွက်နေတာပါခင်ဗျာနော်ကျွန်တော်တို့ကိုကြီးရှေ့ဖယ်ပေးပါကိုကြီးကျေးဇူးအများကြီးတင်ပါတယ်မမကိုချစ်လို့ရလားကျွန်တော်ချစ်လို့မရပါဘူးမမကြီးမနှောက်ပါနဲ့နော်ချစ်ရမယ်ကျွန်တော်ရဲ့ညီမလေးရှိနေပြီးသားမဟုတ်ပါဘောပြီးပိုက်ကောင်းထောက်ပြီးနေမချမ်းတာနန်းတော့အိုဟိုးဘုံမှလွတ်သွားပြီဗျာပါဇက်ပါမှန်သွားတယ်ဗျကျွန်တော်ကိုကြီးနော်ကျွန်တော်မတရားပါမတရားပါအော်ကျမရဘုံကနေညီလေးတော့အကြောက်မြေပါခင်ဗျာကောင်းကောင်းမင်းသားကြီးနဲ့တနိုင်ကလုံးစိတ်ပေါ်တာတဲ့မျိုးလေးကြောင်းလိုက်တွဲတည်ရမှာတဲ့အဲအိုက်ပွဲတော့စောပါသေးတယ်နော်ကျွန်တော်တို့အကြောင်းပြန်မှုစောပါသေးတယ်ကောင်းကောင်းမိပြီမာတင်လိုက်ပြီမင်းသားကြီးဟောကောင်းလို့မာတယ်ဗျာနော်ကျွန်တော်တို့ကတော့ဘုံမဲ့ဆက်တော့မလားအမတ်ကတော့ကျွန်တော်လေးမှတ်ပါဘုံမဲ့လေးမှတ်ပါဘုံမဲ့လေးမှတ်ပါဘောလုံးဝဲအမြဲရှုံးနေတာမင်းသားကြီးပဲတဲ့ကဲကျွန်တော်တို့ရဲ့ကိုမင်းသားကြီးရဲ့စာပြနေတဲ့အတူခိုင်းနေရတော့ရင်ဆိုင်မရเนาะကျွန်တော်တို့ဖင်ထိုင်ကြသွားမလားဆိုတော့စောင့်ကြည့်ရမယ်ဗျနိုင်ဖို့ပါအမတ်ကတော့အမတ်ကနိုင်ဖို့ပါခင်ဗျဖို့ပြီနေပါချမိသွားပြီဗျမတင်ထားတယ်ကန်တယ်ဒါနန်းလောကန်ချက်ကလည်းเนาะတိတိမိမိပဲဗျဒီအလုံးကတော့ဝင်လာဒီနေတဲ့ကိုအားထစ်ကိုတဲ့မကစားရဘူးဗျတဲ့ဩဟုတ်ကဲ့ပါကဲကျွန်တော်တို့ဟိုဘက်ကဖိနှုတ်စာပစ်ပါမင်းသားကြီးဆိုအမြဲအားပေးနေပါလေဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဗျာနော်ကဲဖိနှုတ်စာပစ်ဖိုးနိုင်ပါဖိုးထားပြီးဝဲဗျာနော်ကျွန်တော်တို့ကိုမင်းသားကြီးကိုဖြုတ်ချင်းထိုးပေးပါတဲ့ကိုမင်းသားကြီးအိုက်တော့ရဲ့ဖြုတ်ချင်းတောင်းဆိုနေပါတယ်နော်တလုံးတော့ပရိသတ်တွေပျော်လှုပ်ပေးလိုက်ပါ 3.900k မင်္ဂလာပါနော်ဒီပွဲကိုရမင်္ဂလာပါဗျာအခုလိုဝင်ရောက်ကြည့်ရှုပေးကြတယ်တယောက်ချင်းဒီတိုင်းကိုဒီနေရာနဲ့သူပဲချေစုတင်ပါတယ်အားပေးကြပါမြန်မာတွေပိုက်တော့ပြီဟိုးတန်ဖိုးပါတန်ဖိုးပါဒီကလေးဟာရအားပေးနေပါတယ်ဟုတ်ကဲ့သူပဲချေစုတင်ပါတယ်အမတ်ကတော့တက်ပြီဗျာကိုမင်းသားရဲ့ပိုက်ကောင်းထောက်เนาะကျွန်တော်တို့တန်ဖိုးပါတန်ဖိုးပါခင်ဗျာเนาะဒီအမတ်ရဲ့ဘုံဝါသားလေးတဲ့ဟုတ်ကဲ့မင်္ဂလာပါကျွန်တော်လည်းဘုံဝါသားပါပဲဘောင်ကောနာမည်ကလေးနေပါချံပါသူနာမည်နေပါချံဟုတ်အကောင်နဲ့ဒီဘက်ဘုံဝါဝမ်းကဲနေပါချံကိုတော့ကိုငပိကကျွန်တော်လာပြီးတော့ဒါဒီဘက်ကိုလာ
ဒါဘုံပွဲဆက်ပြီးသွားပြီဟုတ်လား။ဩဆက်ထားပြီးပြီဗျ။နေပါချံနဲ့ကိုငပီးနဲ့နောက်ပွဲကဂုံသီးတန်းပွဲပါနော်ကျွန်တော်တို့။နေပါချံမတင်လိုက်ပြီ။ကန်ပြီ။သာနန်းတော့ကန်ချက်နော်ကျွန်တော်ခွဲကန်ဟောလာတွေ့ရပါတယ်။လိုင်းတွေကိုဘုံပေါ်မှာနဲ့တောင်းနေပါတယ်။โอเคเจอโลอำมัดก็รอโพตั้นมาโอเคโอเคมิงลาบาเปียเอาลงโกทูเบเจซุติมาเลยเปียอะกูซ่อนนี่ดากโอ้กะมัดไปเลยอ่ะพี่เปียเนาะเจอโลโอเคไฟตั้นมาอำมัดก็รอไทบังก็ตะมัดตัดตัวพี่เปียไฟตั้นมาเปียเนาะญี่ปุ่นก็นี่อาเป้นี่บาเรอ๋อโอเคบาอะโพมาโคลาเน่ลูกโคบีบะกองกองมาถาบีโอเมดานี่ฉိတ်လိုက်ပြီဗျာကောင်းတယ်ဗျာနော်ကျွန်တော်တို့ကောင်းကောင်းရဲ့တဲကြီးဆိုင်သွားတော့ကိုမင်းသားရဲ့နော်အကြံဖန်လေးနေနေနော်ကြံရင်ရင်ရဒါစဘာလေးဝါလေးဆိုအဲ့ဒါကိုပြောတာပါနော်ဒါစဘာရှိရှိနဲ့တတရရချိတ်သွားတာပါမှတ်လေးပြောပေးပါအဲ့အမှတ်ကတော့တန်းဖိုက်ပါခင်ဗျာနော်တန်းဖိုက်ဖြစ်သွားပါပြီဟိုဘက်ကစောနာကိုမင်းသားရဲ့ဘယ်လိုင်းမှာတလုံးပေါက်သွားတဲ့အတွက်တန်းဖိုက်ပါခင်ဗျာโคบีเมียวส่งตัวเลยนี่มาชะมาได้ตานั้นเนาะโอ้โหตานั้นเนาะเนาะกั่นแจ๊กก็เลยกองหมู่เลยพะไก่แม็กกะลามาโกเด้เลซาหมู่สิบาโหลเฮ็ดบาเนาะโตดูซะสมญาเด้เฮ็ดบาเด้เนาะโอเคจรเราพี่นุ๊กเยซาบิโกជីอ่ะเมยพะเนาะจรเราพี่นุ๊กซาบิโทรเราเมยพะโทรทาบีโกมินายฉะไปไล่บีกองๆมาไล่บีกันเน่นะเราเจอไนท์ไฟบาอำมัดก็เราเจอเราเอลับไฟบาเนาะเจออำมัดก็ลับไฟบาครับเนี่ยเนาะเจอเบกล้วยมาเนี่ยพี่อ่ะเราบันลินพี่อ้วนเนี่ยกล้วยมาโอเคชิมมวยอ่ะแล้วก้องโมก็แล้วก้องพี่เราโมก็แล้วชวยโมงวยโมยัวล่ะพี่เนาะเจอเราอ่ะปะแต่ไม่ซื้อเนี่ยครับเนี่ยไนท์ป่วยเป็นไงนี่ลาวนะเนี่ยแกมินทาอีป่วยอ่ะเนาะเราก็มินทาอีอ่ะป่วยพี่ดาเนี่ยเบลเซ็นถั่วตัวพี่เนมบัชันตีนหาได้ตะนั้นเนาะไปเลยเนมบัชันยောက်ชี้ตัวมาพี่อเลบันโหยောက်ชี้ตัวมาพี่เนาะเราญาติมาเนี่ยออกป่วยขันหมู่ก็เลยไอ้มะดันมาจောက်ขมันลิลิบาเนาะเราพอดีบันลินเมียจี้ตองมาตုံฮี้ตั้วနိုင်มาเลยဗျพี่ซีอับัดเนี่ยกูขับป่ะพี่ซีอับัดกูอ่ะล้อๆเลยไม่ขัดเยดีป่าวครับเนี่ยเนาะเราพี่เซนเนี่ยฟีดแบคก็เจอฟีดแบคซาปิ้นเนี่ยဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဆောလို့ရပါတယ်ကျွန်တော်တို့โอเคကျွန်တော်ซาปิ้นကတော့11ပို့ဖြစ်သွားပြီဗျာဆုံးကြတာကဘုဘကင်ရေးတဲ့နောက်ကျသွားဟုတ်ကဲ့ဗျာเนาะဒီကွင်းကနေမှာလေးပါဘယ်ရအတော့ဒီကွင်းကကျွန်တော်တို့ခဲရခက်စစ်ခန့်ရမယ်လို့ထင်ထားတာဗျာဒီကွင်းကကျွန်တော်တို့နေပန်ခြံရဲ့ဒါငယ်မွေးခြံပေါက်ကွင်းပဲဖြစ်ပါတယ်เนาะဒီကွင်းမှာကျွန်တော်ခတ်ရတာတော်တော်လေးကြိတ်ရမယ်လို့ထင်ထားတာဗျအမှတ်တော့ပျက်သွားတယ်အလဲမဖိုက်တော့ကျွန်တော်ပန်လာတဲ့ကွင်းရတယ်လေကမင်းမရကြတကြီးတော့ဟာတော့ဒီကွင်းနိုင်ပါရင်တော့နော်ကိုမင်းသားကြီးကနောက်ထပ်ဘာဆပ်ပရိုက်နဲ့ကျွန်တော်ပရိသတ်ကြီးကိုလက်စီပြီးတော့နော်လက်ဆောင်လေးပေးဦးမလဲဆိုတော့စောင့်ကြည့်ရမယ်ဗျနော်ကိုမင်းသားကြီးထိုးထားပြီးအိုးဖိုက်ထိုးတယ်ဗျနော်ကျွန်တော်တို့စမပဲလူလာခင်ဗျာဒါပဲဝေးဟုတ်ပါတယ်ကျွန်တော်တို့ထိုင်းရောက်မြန်မာတွေနော်ညနာမနေရလို့ကိုမင်းသားကြီးကစ조사ပေးနေတာပါဗျကဲကိုမင်းသားကြီးလေပေါ်မှာပြန်ဝဲပြီးတော့မြေသားကဘာမှာပေးတရားလာဆိုတော့ပြပေးပါခင်ဗျကိုမင်းသားကြီးစာပြီးပို့ထားပြီဗျကောင်းကောင်းပြီးသွားပြီမာတင်လိုက်ပြီကောင်းကောင်းပါဗျာကျွန်တော်တို့ကိုဘကဖိနှုတ်ရဲ့စာပြီးကတစ်ပြေးပြေးနဲ့အချိန်ကပြော့လာတာနဲ့ညီကျွန်တော်တို့မြန်မာတွေကဒါခွင်းကြီးလုတ်ပေးနေတယ်လို့ဖြစ်နေတယ်ခင်ဗျနော်ကျွန်တော်တို့ဒီစာပင်လောက်ကတော့ကျွန်တော်တို့မြန်မာတွေကလုံးဝအိန္ဒိယမပြတ်တော့ဆယ်လို့ရပါတယ်ခင်ဗျာနော်ကျွန်တော်တို့ဒီစာပင်လောက်ကတော့ကောင်းကောင်းကလည်းအိန္ဒိယမပြတ်တယ်လို့ကျွန်တော်တို့နော်အိုင်ရော်ကြီးကိုမင်းသားကြီးကလည်းဒါတော့ခံမပြတ်မမပြတ်နဲ့ပဲနော်ခတ်လို့ရပါတယ်ခင်ဗျာကိုချင်းနဲ့ပေါ်လာပြီပရိသတ်တွေတောင်းဆိုနေတဲ့ပုတ်ချင်းနဲ့ဓမ္မကိုရယူသွားပါပြီနော်ပရိသတ်တွေတောင်းဆိုနေတဲ့ပုတ်ချင်းနဲ့ကျွန်တော်တို့ရယူသွားပြီဗျာဓမ္မကိုယူသွားပါပြီဟောကျွန်တော်တို့နောက်ဆုံးမတ်ကိုရောက်ရှိပါပြီ point ဆိုတဲ့12မတ်ကိုရောက်ပါပြီခင်ဗျမေးတာဖြေပေးပါဟုတ်ကဲ့ဗာမေးလိုက်လေဗျာเนาะဖြေပေးပါမယ်ကျွန်တော်တို့ဟောကျွန်တော်ဆရာကွီးမျိုးကတော့
ွေအိုင်ရောယောနော်ကိုဖိယင်ဖိကိုပြုစုနေတာပါခန္ဓာပါနှစ်ယောက်လုံးကအချောက်တွေဖြစ်နေတာပါလို့နှစ်ယောက်လုံးကနွဲ့နေလို့ပါခင်ဗျာနော်ကျွန်တော်တို့ကျွန်တော်နှစ်ယောက်လုံးကတော့ဘယ်သူကဗာလိုက်တော့မသိဘူးဗျာနော်ကျွန်တော်ဆရာကွီးမျိုးနဲ့ကိုမင်းသားရဲ့နှစ်ယောက်လုံးကနွဲ့နေပါခင်ဗျာနွဲ့နေတာပါဗျာနှစ်ယောက်လုံးကတော့ကျွန်တော်တို့နော်ကျွန်တော်တို့ဒါအပေါင်းကြီးတွေပါလို့နော်ကျွန်တော်တို့ကျွန်တော်ကွယ်ပြီးပြောနေတာပါလို့ကျွန်တော်တို့နော်ကဲကျွန်တော်ထိုင်းဘက်ကတိုင်းအောင်ဖြစ်ခေါ်ထားတယ်ဗျာနော်ကျွန်တော်တို့ကဲနေလေရှုံးချေးလေးတွေကိုမင်းသားရပြန်ရှာပေးပြန်ပြီဗျာနော်ကျွန်တော်တို့ပကင်ကရောက်ရပြီဟုတ်ပါပြီတော့ငါအခလုံးလာကြမှာကြောင်ရပြသည်နေလေရှုံးချေးလေးတွေပြန်ချေတော့ပါလို့ပြန်ပြီးပါပြီတော့ငါပကင်ကရောက်ရပြီဟုတ်ပါပြီကဲခဏလောက်ညင်ပေးပါနော်ကျွန်တော် point no point fiber စနမတ်ဖဲလာကြောက်ထိုးလိုက်ပြီကဲပါမာရီရဲ့အောင်ပွဲခံမှုကိုတစ်ချက်လောက်ကြည့်ပါ။ဟေးသမိုင်းကြောင်းစင်လာကြည့်ပါ။ရာ